ချားရတဲ့သူနဲ့လက်ထက်ခင်းရလို့ပြောရွှင်နေကြမယ်ဆိုပြီးတော့ပြည်သူတွေကထင်ခဲ့ကြပြီးမယ်မခန့်စားနိုင်အောင်စိတ်မကောင်းဖြစ်ရတဲ့တဲ့တစ်ခုကိုကိုယ်တိုင်ထုတ်ပြောလာတဲ့ဝမ်မုံရွှေကြီးပြည်သူများရှင်လွန်ခဲ့တဲ့ရက်ကဝမ်မုံရွှေကြီးကသူမချစ်သူစီကလက်ထက်ခွန်တောင်းခံခဲ့ရပြီးမကြခင်ချိန်မှာပဲခန္ဓာကြီးကျတဲ့မင်္ဂလာဝဲတစ်ခုကိုကျင်းပခဲ့တာဖြစ်ပါတယ်ဝမ်မုံရွ
ကိုနိုင်ဖြိုးကျော်ပဲဖြစ်ပါတယ်။နိုင်ဖြိုးကျော်ကချမ်းသာတဲ့စီးပွားရေးလုပ်ငန်းရှင်တစ်ယောက်ဖြစ်တာကြောင့်ဝုံမုံရွှေကိုလိုလိုသေးမရှိအောင်ဖြည့်ဆည်းပေးနိုင်ပြီးတော့ပျော်ရွှင်အောင်ထားနိုင်မယ်ဆိုပြီးအားလုံးကထင်မှတ်နေကြတာဖြစ်ပါတယ်။ဒါပေမဲ့လက်တွေမှာတော့တချို့အရာတွေကမှန်ခဲ့ပြီးမယ်တချို့အရာတွေကတော့မှားယွင်းခဲ့ပါတယ်ဝမုံရွှေကြီးကလက်ထက်ခွန့်တောင်းခံခဲ့ရပြီးတော့သူ့မှာစိတ်မကောင်းစရာဝမ်းနည်းစရာအဖြစ်အပျက်တွေမျိုးသိမ့်ထားရတာတွေရှိနေခဲ့ပါတယ်နောက်ဆုံးမှာတော့ဝမုံရွှေကြီးကသူ့မှာခံစားနေရတာတွေကိုမမျိုးသိမ့်နိုင်တာကြောင့်အခုလိုပဲပြစ်သက်တွေကိုပြောပြနာခဲ့တာဖြစ်ပါတယ်ဝမုံရွှေကြီးကကစ်အယံပင်မနေပြီးကစ်ကမင်းသမီးဆိုတဲ့စိတ်ကိုမသွင်းထားတော့တာအခုနောက်ပိုင်းဆိုပိုတောင်ဆိုးသေးတယ်ကင်မရာရှေ့ရောက်သွားရင်သာမင်းသမီးတန်းတဲ့ချိန်မှာဆိုတာမန်လူတယောက်လိုနေရတာကိုပဲသဘောကျတယ်ကိုယ်တိုင်မဲ့စိတ်ထွက်ပေါက်ရှာရတော့တယ်အနုပညာအလုပ်လုပ်နေတော့ထိမ့်သိမ်းရတာတွေရှောင်ရှားရတာတွေစောင့်ထိုင်းရတာတွေနေထိုင်တာကအဆပြောဆိုတာတွေရောတာမန်လူတယောက်လိုလက်လက်စပယ်ပေါ့ပေါ့ပါပါလောက်ခွင့်မရတာတွေအများကြီးရှိတယ်ကိကနှစ်တည်းအများကြီးမနာခဲ့ရပါဘူးတလောက်မှတရက်လောက်နားရတာရှားပါတယ်ကိုဘွားကိုကိုပိုင်နေလို့မခံစားရဘူးအလုတ်ကပဲပိုင်သလိုဖြစ်နေတာကိုစိတ်နဲ့ကိုသွားနေရတာလည်းမဟုတ်ဘူးအလုတ်နဲ့ဝါသနာကကိုကိုထိန်းချုပ်ထားတယ်အခုတော့ကိုအတွက်တည်တဲ့အချိန်လေးတွေရလာတော့မှာပါအိမ်အောင်ပြုတ်ပြီးဆိုတော့ကိုအတွက်ပဲအချိန်ပေးတော့မှာပါဆိုပြီးတော့နိုင်ငံကြောင်မင်းသမီးတယောက်ရဲ့မလွတ်လပ်တဲ့ဘဝကိုရင်ဖွင့်လာခဲ့တာဖြစ်ပါတယ်ကဲအနုပညာအလုပ်တွေကိုစတိုက်လုပ်နေခဲ့ရတယ်။နေမကောင်းနေတာကြောင့်မနာရပဲလုပ်ခဲ့ရတာတွေရှိတယ်။တခါတလေမင်းသမီးဘဝကိုစိတ်ကုန်နေမိတယ်။ဒါပေမဲ့ရွေးချယ်ထားတဲ့လမ်းကိုတော့ဆက်လက်ရှောင်လန်းနေပါတယ်။မင်္ဂလာဆောင်ပြီးရင်တော့အနုပညာလောကကနေအနားယူဖို့စဉ်းစားထားပါတယ်။ကဲကမင်္ဂလာဆောင်ပြီးရင်တော့အနုပညာလောကကနေအနားယူတော့မှဖြစ်ကြောင်းထုတ်ပြောလာခဲ့တာကြောင့်ပရိသတ်တွေကလည်းကဲကိုနောက်ထပ်ရုပ်ရှင်ဇာတ်ကားတွေမှာထပ်မမြင်ရတော့ဘူးဆိုပြီးစိတ်မကောင်းဖြစ်ခဲ့ကြရပါတယ်။ဒါပေမဲ့ကစ်ပြောသလိုပဲမင်းသမီးတယောက်ရဲ့ဘဝကအရန်ကိုထိမ့်သိမ့်နေခဲ့ရသလိုအရန်ကိုစိတ်ပင်ပန်းနေရတယ်ဆိုတာပရိသတ်တွေလည်းသိနေကြပြီထင်ပါတယ်။တကယ်လို့ဝမုံရွှေကြီးသာအနုပညာလောကကနေအနားယူလိုက်မယ်ဆိုရင်တော့ပရိသတ်တွေကသူ့ရဲ့ကြော်ညာရင်းစကားတွေကိုလွမ်းနေရတော့မှာဖြစ်ပါတယ်။ပရိသတ်တို့ကရောဝမုံရွှေကြီးကိုအနုပညာအလုပ်တွေဆက်လုပ်စေချင်တာလားဒါမှမဟုတ်သူမှတောင်းထားတဲ့တာမန်ဘဝလေးပဲနေစေချင်လားဆိုတာကိုကိုမမပြောသွားပေးခဲ့ကြပါအောင်နော်။